တိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးအခြေအနေတွေကြောင့်တန်းနဲ့ချီတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေဟာထိုင်းမလေးရှားစင်ကာပူအရှေ့အလယ်ပိုင်းနိုင်ငံတွေအပါအဝင်လာအိုနိုင်ငံမှာပါတွားရောက်လုပ်ကိုင်နေကြပါတယ်အရေးရွှေပြောင်းလုပ်သားတွေဟာလက်ရှိအာဏာသိမ်းစစ်အစိုးရသာမကတော်လှန်ရေးအစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရစီကပါအလုံသမားအခွင့်အရေးအတွက်အကအကွယ်ပေးမှုလုံလုံလောက်လောက်မရရှိသေးပါဘူးမြန်မာရွှေပြောင်းလုပ်သားတွေအခြေအနေဥပဒေအရဘလို့အကအကွယ်မျိုးလိုအပ်နေတဲ့စားရဲအချက်တွေကိုရွှေပြောင်းလုပ်သားတွေအလုံသမားအခွင့်အရေးကာကွယ်ရေးအဖွဲ့အစည်းတွေနဲ့မေးမြန်းတင်ဆက်ထားပါတယ်ရှင်ကျွန်မကတော့စိတ်မှရွှေပြောင်းလုပ်သားတွေအဖြစ်ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကြတူပေါင်းတန်းနေချီရှိပြီးမြန်မာနိုင်ငံရဲ့အခြေအနေတွေကြောင့်နေဆက်ဖြတ်ကျော်ရှောင်းတိန်သူတွေဟာတန်းနေချီရှိလာနေပြီလို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ ISB မြန်မာက2023ခုနှစ်နိုဝင်ဘာလကထုတ်ပြန်ထားပါတယ်။ဆီယနာသိန်းအပြည့်စီးပွားရေးကျဆင်းမှုငွေကြေးဖောက်ပွားမှုအလုပ်အကိုင်ရှားပါမှုနဲ့ပြည်ပခါတွေကြောင့်တန်းနေချီတဲ့မြန်မာလူငယ်တွေဟာပြည်ပနိုင်ငံတွေကိုအလုပ်တွားရောက်လုပ်ကြတာမြင့်တက်လာနေပါတယ်။2024ခုနှစ်မှာတော့စစ်မှုထမ်းဥပဒေနဲ့အထွေထွေအကျပ်အတည်းတွေကြောင့်ပြည်ပထွက်ခွာသူတွေဟာအရှိန်နဲ့မြင့်တက်လာနေပြီးအများစုကတော့အိန္ဒိချင်းထိုင်းနိုင်ငံကိုတွားရောက်ကြတာပါ။ဘန်ကောက်ပို့သတင်းစာမှာတော့ထိုင်းမှာမြန်မာရွှေ့ပြောင်းလှုပ်သား၄သန်းလောက်ရှိနေပြီး၂သိန်းလောက်ကအစိုးရချင်း MOU စာချုပ်နဲ့တွားရောက်တဲ့သူတွေဖြစ်တယ်လို့ဒီနှစ်အစောပိုင်းကရေးသားဖော်ပြထားပါတယ်။မြန်မာရွှေ့ပြောင်းလှုပ်သားအများစုဟာ 3DS လို့ခေါ်တဲ့ဓာတ်တည်ညစ်ပတ်တဲ့ difficult ခက်ခဲတဲ့ dangerous အန်တီရဲများတဲ့အလုပ်တွေဖြစ်တဲ့စိုက်ပျိုးရေးစောက်လုပ်ရေးငါးဖန်လုပ်ငန်း rubber လုပ်ငန်းအထည်ချုပ်စတဲ့လုပ်ငန်းတွေမှာလုပ်ကိုင်ကြတာပါဒီတန်းနဲ့ချီတဲ့ရွှေ့ပြောင်းအလုပ်သမားတွေစီကနေစစ်ကောင်စီဘက်ကဝင်ငွေရရှိနိုင်ဖို့နှိမ့်ညွှန်းနဲ့စူးစမ်းနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတော်လှန်ရေးရှင်ပုံငွေရရှိဖို့စူးစမ်းတာမျိုးတွေရှိပါတယ်စစ်ကောင်စီကတရားဝင်ရွှေ့ပြောင်းလုပ်သားတွေစီကအခွန်200ခန့်လုံးမိသားစုစီပြန်ပို့တဲ့ငွေကနေ25000ခန့်လုံးပြည်တွင်းကဘဏ်တွေမှာဈေးကွက်ပေါက်ဈေးအောင်နေတဲ့ဈေးနဲ့ရရှိဖို့လှုံ့ဆော်နေပါတယ်။ဒါပေမဲ့ဒီလိုမျိုးအစိုးရလိုကုကုကုတတ်မှတ်ထားကြသူတွေဟာအခွန်ရဖို့သာအယုံဆိုင်ပြီးဒီအလုပ်သမားတွေကြုံနေရတဲ့အခက်အခဲတွေကိုထိထိရရောက်ဖြေရှင်းပေးနိုင်မှုတွေရှိမနေဘူးလို့အလုပ်သမားတွေနဲ့အလုပ်သမားရေးကုညီဆောင်ရွက်နေကြသူတွေကဝေဖန်နေကြပါတယ်။ဒါကြောင့်စစ်ကောင်စီကိုစန့်ကျင်ရင်ထိုင်းနိုင်ငံမှာတရားဝင်နေထိုင်ဖို့ဥပဒေပေါင်းအကျဉ်းကစူးစမ်းကြတဲ့အခါမှာစစ်ကောင်စီကိုအခွန်ဆောင်ဖို့ဆိုတဲ့အခြေအနေဖြစ်လာပါတယ်။ NUG ကတော့စစ်ကောင်စီကိုအခွန်မဆောင်ကြဖို့တိုက်တွန်းထားပေမဲ့အခွန်မဆောင်ရင်ဖြစ်လာနိုင်တဲ့နောက်ဆက်တွဲပြဿနာတွေအတွက်တော့ဖြေရှင်းဖို့အဖြစ်မရှိသေးပါဘူး။ထိုင်းနိုင်ငံကစစ်တပ်ဘူးစက်ရုံတစ်ခုမှာတနှစ်ကျော်အလုံးလုံးနေတဲ့အသက်32နှစ်အရွယ်မက်ခင်ကျော်ကစစ်ကောင်စီအနေနဲ့ကျမတို့စီဘာထောက်ပံ့မှုမှမရှိဘူးလုပ်ငန်းပိုင်းဆိုင်ရာမှာကျမတို့ထိခိုက်မြင့်နာမှုတွေရှိတယ်လူအခွင့်အရေးတွေချိုးဖောက်ခံရတယ်တန်ယုံသွားတိုင်တယ်တန်ယုံကတကားပိတ်ထားတယ်အဲ့ဒီအပြေအုံတော့မှပဲကျမတို့ချင်းနေစားနဲ့ရတဲ့25ရာခိုင်နှုန်းပတ်စံအမျက်ငွေတော့မှပဲလာပြီးတော့ခေါင်းပုံဖြတ်တယ်အဲ့တော့သူ့ကိုတော့ကျမတို့ကစကားတွေကိုထည့်ပြောမနေတော့ဘူးပေါ့နော်ဘာထောက်ပံ့မှုမှမရှိဘူးပေါ့ဒါတော့နံပါတ်၁ချက်ရှင်းနေတာပဲပေါ့နော်အဲ့တော့ဒုတိယတစ်ခုအနေနဲ့ကြတော့ MUG ပေါ့MUG ကိုတခါလေကြရင်ဒါကျမတူတည်းရဲ့အမြင်မှာကျမတို့အရန်အားကိုးတယ်တခါလေကြလို့ရှိရင်အဲ့ဒီစစ်ကောင်စီကိုစောင့်မဲ့အခွန်တွေအစား MUG ကနေပြီးတော့ကျမတို့ကိုနော်ဒီတိုင်းအစိုးရနဲ့ညှိပြီးတော့တင်ချတဲ့ policy တစ်ခုလောက်များရေးဆွဲပေးနိုင်တယ်ဆိုတော့ကျမတို့က25ရာခိုင်နှုန်းမဟုတ်အခွန်50ရာခိုင်နှုန်းဆိုလဲကျမတို့ကအခွန်ဆောင်နိုင်ပါတယ်အဲ့လိုမျိုးအဲ့တော့အပွင့်လေးဆုံးပြောရရင်နှစ်ဖက်စလုံးစီရမှာကျမတို့ဘာထောက်ပံ့မှုမှမရပါဘူးဒါကျမကအမြင်ကြီးရမလို့လည်းမဟုတ်ဘူးစစ်ကောင်စီကိုစစ်ကောင်စီကတော့ကျမစကားရတဲ့မပြောဘူးပေါ့နော်အဲ့တော့အပွင့်လင်းဆုံးပြောရင်နှစ်ဖက်စုံစီကကျမတို့ရွှေ့ပြောင်းမြန်မာလုပ်သားတွေအနေနဲ့ဘာထောက်ပံ့မှုမှလည်းမရတယ်လို့ကျမတို့တွေကအဲကိုကိုရမဲ့နေတဲ့အမီးမဲ့တဲ့နိုင်ငံသားတွေအဖြစ်လက်ခုလက်ရှိတော့ယခုလက်ရှိတော့ကျမတို့ရပ်တည်နေရတယ်ပေါ့နော်စစ်ကောင်စီကပြည်ပဝင်ငွေရရှိနိုင်ဖို့အတွက်ပြည်ပရောက်မြန်မာရွှေ့ပြောင်းအလုပ်သမားတွေစီကအခွန်ကောက်ဖို့ကိုပြီးခဲ့တဲ့2023ခုနှစ်ကတည်းကစီစဉ်ခဲ့ပြီးလက်ရှိမှာတော့ကုမ္ပဏီတွေနဲ့ချိတ်ဆက်ပြီးအခွန်ကိုတိကျကောက်ခံနိုင်ဖို့လှုံ့ဆော်လာတာကိုတွေ့လာရပါတယ်။ NUG ရဲ့အလုပ်သမားဝင်ကြီးဌာနဘက်ကတော့အခွန်မဆောင်မှုတိုက်ထွန်းထားပေမဲ့ဖိအားပေးတာမျိုးတော့မလုပ်ဘူးလို့ဆိုပါတယ်။တစ်ခုကတော့ပေါ့နော်ခုနကတစ်ခုကြာညက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့အမျိုးကြီးဘက်ကတော့အမျိုးကြီးလူမှဦးကြီးဌာနဘက်ကတော့အလုပ်သမားတွေကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဒါကိုယ်ကိုစောင့်ရှောက်ပြီးနေရပေါ့နော်ခုချိန်မှာကျွန်တော်တို့လုပ်လို့မရတာကဒီအထောက်အထားကတစ်ခုပေါ့နော်အထောက်အထားကကိုဒီ
ရှေ့ပြောင်းလူဒီမှာဒီတရားမဟုတ်ဘူးအန်တော့ကင်းမှာအန်တော့ကင်းမှာဒီလူဒီမှာဒီဖြစ်နေတယ်အထောက်အထားတွေမရှိတဲ့လူဒီမှာဒီအထောက်အထားရအောင်ကျွန်တော်တို့ကလုပ်လို့မရတဲ့အနေအထားမျိုးတွေတော်တော်ရှိနေတာပေါ့နော်အခွန်နဲ့အခွန်နဲ့နောက်မှဒါတွေပြုံးမှာပေါ့ဒါဟုတ်တော့ကျွန်တော်တို့ကတိုက်တွန်းဖို့ဆိုတဲ့အနေနဲ့တော့နောက်တစ်ခုကလူဒီမှာတွေကိုအသိပညာပေးပြီးတော့ကျွန်တော်တို့ဒါကိုတက်တော့ရေးအတွက်ကိုတော့ကျွန်တော်တို့ကကိုစနေတဲ့ကျိုးစားနေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မဆောင်ရဘူးဆောင်ရင်ဘာလို့မညာလို့မျိုးဆိုတော့ဖြေရပေးမှုတော့ကျွန်တော်တို့မလုပ်ပါဘူးဖြေပါရမြန်မာရွှေ့ပြောင်းအလုပ်သမားတွေနဲ့သူတို့ကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကတော့အခွင့်ကိစ္စတာမကအခြားသောအလုပ်သမားအခွင့်အရေးချိုးဖောက်ခံရတဲ့ကိစ္စရပ်တွေမှာလည်းအစိုးရလိုသတ်မှတ်ထားသူတွေကထိရောက်စွာဖြေရှင်းပေးနိုင်ခြင်းမရှိဘူးလို့ထောက်ပြဝေဖန်ထားကြပါတယ်ဒါနဲ့ပတ်သက်လို့ထိုင်းနိုင်ငံဘန်ကောက်မှာရှိတဲ့မြမတန်ယုံကို Messenger နဲ့ဖုန်းတွေကတဆင့်ဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။မလေးရှားနိုင်ငံမှာကြာပန်းလုပ်ငန်းနှစ်နှစ်ကျော်အလုပ်လုပ်ကိုင်နေတဲ့အသက်36နှစ်အရွယ်မြမရွှေ့ပြောင်းလုတ်တာကုကျော်ထွန်းကတော့ကျွန်တော်တို့ဆိုလည်းအဲ့လိုပဲသူတို့ရဲ့ထပ်ပတ်မှုတစုံတရာနဲ့ဒီနိုင်ငံရောက်လာတာမဟုတ်ဘူးလေ။ကိုယ့်ဘာသာကိုသူတို့ရဲ့ပေးတဲ့ဒုက္ခတွေကြောင့်နေဆော့ပြီးလာတယ်ဆိုတော့ဒါအရှင်းပြတာတော့မလို့တော့သူတို့ထောက်ပံ့ဘာမှမရဘူးဆိုအရင်ဆင်းနေတယ်သူတို့တွေ့လို့အတဲအခေါ်ပဲသူတို့ရအောင်ဘယ်လိုယူမလဲဆိုတော့အစီအစဉ်လေးနဲ့လိုက်ထိုက်ချုပ်နေတာပေါ့နော်အဲ့လိုမျိုးမြည်တယ်ကျွန်တော် NUG ကြတော့ဘာထောက်ပံ့မှုတွေရှိနေလဲလို့ပြောရင်လောလောဆယ်ဒီတော့ကျွန်တော်တို့ရှစ်ပြောင်းလို့သမားတွေအတွက်ခက်ခဲမမထောက်ပံ့စရာလောလောဆယ်မျက်နှာမနာလည်းပြောရတော့မရှိသေးဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့ကဘာလို့လဲဆိုတော့တစ်ဖက်ကစစ်တော်စီကိုကျွန်တော်တို့အလုပ်သမားတွေကအခေါ်မတွဲပဲနဲ့ဆော့လို့နိုင်ဖို့အတွက်ဆိုရင်ဒီနိုင်ငံမှာကျွန်တော်တို့အားကိုးရတဲ့အစိုးရကဒီနိုင်ငံအစိုးရနဲ့သဘောတူပြီးတော့ဒီနိုင်ငံမှာအထောက်ထားလုပ်ပေးနိုင်တဲ့ဌာနတစ်ခုကျွန်တော်တို့အလုပ်သမားတွေမြန်မာအလုပ်သမားတွေရဲ့အားကိုးရဌာနတစ်ခုအပြင်နဲ့ထည်ထည်ဆန်းဆန်းရပ်တည်နေတာမျိုးလို့ရှင်းနေကြ။အဲတော့ဒီခုရဲ့ဌာနချင်းကြည့်လိုက်တဲ့အချိန်မှာကျွန်တော် NUG ဘက်ကတော့တကယ်ထည်ထည်ဆန်းဆန်းမရှိဘူးဆိုပေမဲ့လက်တလုံးမှာတော့စစ်တော်စီဘက်ကဌာနကရှိနေတာပေါ့နော်မလေးရှားနိုင်ငံဟာတက္ကသိုလ်2000ဝန်းကျင်ကစပြီးမြမလုံသားတိတ်နေချီတွားရောက်လုတ်ကင်နေတဲ့နိုင်ငံဖြစ်ပါတယ်။ NUG ရဲ့အလုပ်သမားဝန်ကြီးဌာနဒုတိယဝန်ကြီးဖြစ်သူကိုကျော်နေကတော့မြမအများစုရှိကြတဲ့ထိုင်းနဲ့မလေးရှားနိုင်ငံတွေအပြင်စင်ကာပူ၊ကိုရီးယားနဲ့ဂျပန်နိုင်ငံတွေမှာလည်းအလုပ်သမားကိုယ်စားလှယ်တွေထားရှိပြီးအလုပ်သမားရဲ့ကိစ္စရပ်တွေကိုဖြည့်ရှင်းပေးနေတယ်လို့ဆိုပါတယ်။အမှန်တကယ်မြေပြင်မှာတော့ဒီလှုပ်ဆောင်မှုတွေဟာထိရောက်မှုရှိမနေတာကြောင့်ပုံမကောင်းမွန်တဲ့နိလန့်တွေကိုရှာဖွေသင့်တယ်လို့ AAC မဟာမိတ်အဖွဲ့ဒါရိုက်တာဥခိုင်ကြီးကအကြံပြုပါတယ်။အဲဒီမှာလင်းရများတော့ပြဿနာများတာပေါ့။အဲဒီပြဿနာများတဲ့နေရာတွေကိုဒီလိုအလုပ်သမားတွေခက်ခဲဖြစ်တိုင်းဖြစ်တိုင်းဒီလိုဖြည့်ချင်းတဲ့ကိစ္စတွေမှာအားနည်းနေရတာဒီအများဝေဖန်ခံရတာအလုပ်သမားဝန်ဌာနပေါ့နော်။ဒီဌာနတွေကသမျက်မကျဘူးပေါ့။အဲယူကြည့်ပါကတော့စနေမကြောက်ဘူးကသူတို့အနေနဲ့ကဦးတို့ဟိုအရင်ကြီးဦးကြီးဌာနစခန့်နေအကြံဉာဏ်နေပြီးခဲ့ပြီလေဆန်းနိုင်ငံမှာသူ့နိုင်ငံရဲ့အနေထားကတရားဝင်ကြီးဖြစ်စီတရားဝင်ကြီးဖြစ်စီပရော်ဖက်ရှင်နယ်မဟုတ်ရင်တော့မအလုပ်သမားကြီးကိုယ်ကြီးမှုအတွက်ကိုခွဲပြီးခွဲလောက်ခွဲပါခွဲပြီးတို့ရှိရင်အဲ့ဒီအလုပ်သမားအဖွဲ့အစည်းလေးကိုကိုယ်ကြီးတောင်းပြီးတော့မှအဲယူကြည့်ပါကနေအွန်လိုင်းမှာတစ်စက်သူတို့ကနေမိတ္တရကံစားလေး online ပေါ်ကနေဝိညာဏကိုတင်ပေးထိုင်းပြည်ကြီးဘက်ကိုပေါ့ကွာပြီးလို့ရှိရင်ဒီကပရိုက်တာတင်နေသူ့ကိုထိုင်းလူကအစာစမတ်တွေကသွားပြီးဖြည့်ချင်းတဲ့အခါကျရင်လုတ်သွားတာတော့ဒီဘက်ကလုတ်သွားတာပဲပရိုက်တာတင်နေလုံသမားကြီးလုတ်တဲ့လွတ်ဒါမှနာမည်ရဝိုင်း NUG ရနာမည်ရဝိုင်းအဲ့ဒါကိုသူတို့ကမလုတ်တဲ့လို့အဲ့လိုဖြစ်တာသူတို့ကလည်းမမဆာဆာလွတ်မယ်ဆိုရင်ထိုင်းဘက်ကလုတ်ပြီးမဲ့လူတွေအများကြီးပဲကြည့်ခဲ့တဲ့ရပိုင်းကထိုင်းနိုင်ငံပရာဂျင်ပူရီမှာရှိတဲ့လုပ်ငန်းခွင်တစ်ခုကအလုပ်သမား900ကျော်ရဲ့စံတပြမှုကိုထိုင်းအလုပ်သမားဝန်ကြီးကဖြည့်ရှင်းပေးခဲ့တဲ့ဆိုတဲ့သတင်းပြန့်နှံ့ခဲ့ပါတယ်။ဒီသတင်းဟာအမှန်တကယ်ဖြစ်ခဲ့တဲ့ဆိုပေမဲ့ဒါဟာအန်ယူဂျီနဲ့အလုပ်သမားအဖွဲ့အစည်းတို့ရဲ့ပူးပေါင်းဖြည့်ရှင်းပေးနေမှုတွေနဲ့ဆိုင်ရင်မပြောပါလာသလိုအန်ယူဂျီကိုအစိုးရတရအနေနဲ့အတိအမှတ်မပြုသေးတာကလည်းဖြည့်ရှင်းရခက်ခဲစေတဲ့ကိစ္စတွေဖြစ်တယ်လို့အန်ယူဂျီနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကရှင်းပြပါတယ်။အာတချို့နေရာဒီမှာအန်ယူဂျီကိုအမြင်မကြီးတက်ခိုင်းနေကြတာဒီလက်ရှိတယ်ပေါ့နော်တချို့လည်းနိုင်ငံကြီးရွေးချယ်နေစီပေါင်းရှင်ပါအဲ့တော့ကျွန်တော်တို့ကမဖြည့်ရှင်းတာမဟုတ်ဘူးကျွန်တော်တို့ဖြည့်ရှင်းပြီးတဲ့အခါမှာကျွန်တော်တို့စီရောက်မလာတာဘူးမဟုတ်တခြားသောနည်းတွေနဲ့ပေါ့နော်ဖြည့်ရှင်းရတဲ့အခါမှာဖြစ်ကုန်တာပေါ့
အဲတချို့တွေလည်းကျွန်တော်တို့တွေတော့ကနေပြီးတော့တာဝန်ရှိတဲ့သူများနေပြီးတော့ဆင်ပြောတယ်ဒီမှာပြဿနာဖြေရှင်းတဲ့အခါမှာသူ့ရမယ်ဒီနည်းစက်နဲ့တူရှိတယ်ပေါ့နော်ဒီစက်နဲ့တူရှိတယ်ကျွန်တော်တို့ဘူဝါရတွေရှိတယ်အဲ့ဒါတွေအပေါ်အခြေခံပြီးတော့ဖြေရှင်းမှာဆိုလို့လို့ရှိရင်လူသမားတွေညံ့လာတယ်ဒီတော်လိုင်းကလာမှာအန်ယူဂျီကလည်းဟိုတချို့ကိစ္စတွေပေါ့နော်တချို့ကိစ္စလေးတွေမှာစောင့်ရတဲ့ဟာမှာအခက်အခဲအသားစီးလေးတွေရှိပြီးခဲ့တဲ့3လကျော်အတွင်းထိုင်းအစိုးရဟာအထောက်အထားမဲ့မြန်မာရွှေပြောင်းလုတ်တာ 34,000 ကျော်ကိုဖမ်းဆီးတာမြန်မာနိုင်ငံကိုပြန်ပို့တာတွေပြုလုပ်ခဲ့လို့ထိုင်းနိုင်ငံရဲချုပ်ရဲ့ပြောကြားချက်ကိုကိုကပြီး RFA အင်္ဂလိပ်ပိုင်းကရေးသားထားပါတယ်DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။